မင်္ဂလာပါမြမအီဒီဂရူနောလင်းအရှယ်ရ YouTube channel ကိုနေပြီးကြည့်ရှုပါရယ် YouTube နဲ့ပတ်သက်တဲ့ဤပညာတွေကိုလေ့လာဖို့အတွက်ကျွန်တော် channel ရာနေပြီးကြိုးစားပါရယ်အားလုံးဝေခန့်ပါကျွန်တော်ရဲ့ video တွေကိုအားပေးရဆိုရင် subscribe ဆိုရဲအနေအောင်စာသားလေးကိုနှိပ်ပေးခဲ့ပါကျွန်တော် video အသစ်တင်တိုင်း notification တက်လာခြင်းတော့အနေအောင် subscribe ဆိုရဲဘီနာကခေါင်းလောက်ပုံစံလေးကိုနှိပ်ပေးခဲ့ပါအားလုံးကိုကျေးဇူးတင်ပါ အလုံးမဲမင်္ဂလာပါကျွန်တော်ဒီနေ့ share လုပေးမယ်အကြောင်းအရာလေးကတော့ကျွန်တော်ဒီ Facebook နဲ့ပတ်သက်တဲ့အကြောင်းအရာလေးတစ်ခုကိုကျွန်တော်ဒီနေ့ share လုပေးမှာဖြစ်ပါတယ်အဲအဲ့ဒါတော့ဘလူးအကြောင်းအရာမျိုးလဲဆိုတော့ကျွန်တော်တို့ရဲ့ဒီကျွန်တော်တို့ရဲ့ Facebook page မှာပေါ့နော်ကျွန်တော်တို့ရဲ့ဒီတင်ထားရဲ့ video တွေကိုကျွန်တော်တို့ရဲ့အဲတင်ထားတဲ့ အဲတပါတော့เนาะဗီဒီယိုမဟုတ်လဲကျွန်တော်တို့ post တခုခုပေါ့เนาะဒီမှာကျွန်တော်တို့ဟို like တွေကျွန်တော်တို့ comment တွေကျွန်တော်တို့ဓာမျိုးလေးတွေပေါ့เนาะ reaction တွေဝင်ပေးသွားတဲ့သူရှိရယ်ပေါ့เนาะဒီ reaction တွေဝင်ပေးသွားတဲ့သူကကျွန်တော်တို့ရဲ့ဒီလက်ရှိရှိနေတဲ့ page ကိုကျွန်တော်တို့ like လုပ်ခြင်းမလုပ်ပါဗျာเนาะအဲ့တော့ကျွန်တော်တို့အနေနဲ့ဒီ like ဝင်ပေးသွားတဲ့သူကိုကျွန်တော်တို့ page ကိုဟို like เนาะเนาะ like follow လုပ်လို့ရအောင်ကျွန်တော်တို့အနေနဲ့အော်တိုလုပ်လို့ရတဲ့နည်းလမ်းလေးတစ်ခုရှိပါတယ်เนาะကျွန်တော်ဒီနည်းလမ်းလေးကိုဟိုညှောက်ໄວပြပါမယ်အဲသူမြောက် page ကိုတော့ကျွန်တော်တို့သွား မြောက် page မှာကျွန်တော်တို့ reaction ပေးထားလို့ဆိုကျွန်တော်တို့တွားယူလို့မရဘူးဗောနော်ကိုကို page မှာပဲကျွန်တော်တို့အာဒီမှထားပါတော့ဒီမှသေကျွန်တော်တို့7ညောက်ရှိရဲ့ဆိုရင်ဒီ7ညောက်မှာအာတချို့လူတွေကျွန်တော်တို့ဒီ page ကိုကျွန်တော်တို့ live လုပ်ထားလို့ပြပါမယ်ဗောနော်တချို့လူတွေမပိုင်းလို့ရရှိတယ်။ဥပမာထားပါတော့9ယောက်က ကျွန်တော်တို့ပါမဲ၅ရောက်မှပေါ့အထာမျိုးလေးတွေကိုကျွန်တော်တို့ကမန်ယူရယ်သွားမလို့ပဲねကျွန်တော်တို့အော်တိုလုတဲ့ဒီလားလေးတစ်ခုပေါ့နော်ဒါတော့ကျွန်တော်တို့ကဘာကြောင့်အော်တိုလုပြောလဲဆိုတော့ဒီ page ကကျွန်တော်တို့ဒီမှာ reaction နေတယ်ပေါ့နော်ဒီ page ကြီးကကျွန်တော် reaction များတဲ့ဟာရှိရဥပမာ126ရောက်ဆိုရင်6ဘာလို့လူလူ80လောက်ကကျွန်တော်တို့ကို light မလုပ်ထားဘူးဒီ page ကိုနော်ဝင်တော့ကြည့်ပါဒီ video အဲအဲ့တော့ဒီလူ80လောက်ကိုကျွန်တော်တို့အနေနဲ့တယောက်ချင်းစီကိုကျွန်တော်တို့ invite light လုပ်လို့အဆင်မပြေဘူးပေါ့နော်အဲ့တော့ကျွန်တော်တို့က man ဟိုအော်တိုလို့တဲ့နီလန်လေးပေါ့เนาะအဲ့တခုကိုကျွန်တော်အနေနဲ့ပြောပြပြပေးမှာဖြစ်ပါတယ်အဲ့တော့ဒီနီလန်လေးကကျွန်တော်တို့ဟိုခဏခဏလှုပ်လှုပ်တော့မကောင်းဘောเนาะဥပမာဟိုတရက်တစ်ခါလောက်လုပ်ရင်တော့ပို့ပြီးအဆင်ပြေရောပေါ့เนาะတရက်တစ်ခါလောက်လုပ်ကြည့်ကြပါဒီကတော့ကျွန်တော်တို့ Chrome browser ကိုကျွန်တော်တို့အသုံးပြုမှာဖြစ်ပါတယ်เนาะဒီ Chrome browser ကိုအသုံးပြုရင်ကျွန်တော်တို့ plugin လေးတကူထည့်ရမှာဒီ plugin လေးကိုကျွန်တော်တို့ဘယ်လိုလုပ်လဲဆိုတာကျွန်တော်အနေနဲ့အာပြတ်သားပြပေးမှာဖြစ်ပါတယ် Okay ဒါဆိုရင်ကျွန်တော်အနေနဲ့ဒီ Chrome ကို setting ထဲရင်သွေးလိုက်မယ်เนาะအဲကျွန်တော်ဒီမှာ setting ထဲမှာ ဒီပလပ်အင်လေးတက်ခုကျွန်တော်တို့နည်း extension တွေတက်ခုအပ်ပေးရပါတော့ဒီမှာ extension ရှိရဲ extension သွမ်းမယ် extension ကဒီဘက်ပါလိမ့်မှာပေါ့နော်တဆင်းချင်းတီးဒီလိုလေးသွာပါတကယ်လို့ဒီဖုန်းနဲ့သုံးတဲ့ကျွန်တော်တို့ user ကြီးအထက်ကျွန်တော်တို့လောက်ချင်နေဆိုလို့ရှိရင်လေကျွန်တော်တို့ဒီကိုယ့်ရဲ့ဒီ browser ကိုပေါ့နော်ကျွန်တော် desktop site ပြောင်းပြီးအသုံးပြုကြပါတော့နော်တစ်ခါကြန့်ကျွန်တော်တို့ဖုန်းနဲ့ရလို့လို့ရရဲနည်းနည်းလေးကတိကောက်နိုင်နေပါတော့နော်ပြီးတော့ကျွန်တော်တို့ဒီမှာဒီအောက်ဆုံးမှာရှိရဲ open chrome ဒီ web store နှိပ်လိုက်မြဲအဲ့မှာကျွန်တော်တို့ဒီ plugin တစ်ခုရှာရမှာပေါ့เนาะ plugin ကကျွန်တော်တို့ဒီနားလေးမှာပေါ်လာပါလိမ့်မယ်เนาะ install လုပ်ပြီးလို့ရှင်โอเคကျွန်တော်တို့ invite လုပ်ပါเนาะ i mv ဟုတ်ဒီမှာ invite post ဆိုအောက်ဆုံးမှာရှိပါတယ်เนาะ imv လို့ရိုက်ထားတာနဲ့ဒီမှာပေါ်ပါတယ်ပုံစံလေးလည်းပြပါမှာเนาะဒီမှာเนาะ invite post တဲ့ကျွန်တော် like ပါเนาะကျွန်တော်2ဘယ်ဟောလဲဆိုလိုက် page ကျွန်တော်တို့ page ကို like အောင်ဒီ facebook တွေ့ကျွန်တော်တို့က automatically ကျွန်တော်တို့လုပ်ပေးရမှာဖြစ်ပါတယ်เนาะကျွန်တော်တို့ post တွေကိုခုနကပြောတယ်အဲကျွန်တော်တို့ not လောက်ထားတူရေပေါ့เนาะကျွန်တော် reaction ပေးထားတူကျွန်တော်တို့အနေနဲ့လုံမှာဖြစ်ပါတယ်เนาะဒီမှာဆိုရင်126အဲဒီမှာဆိုရင်710ပဲရှိရပါဘောเนาะဒါကျွန်တော်တို့ရဲ့ကိုယ်ပိုင် page เนาะ dummy page ကိုကျွန်တော်တို့တော်လို့လို့မရအောင်ပြီးတော့ဒီနိလောင်းကိုလည်းကျွန်တော်ခုနကပြောခဲ့သလိုအဲရရတူကျွန်တော်တို့ခဏခဏမလုပ်ပါဘူးเนาะတစ်ရက်ကိုတစ်ချိန်ောက်ပဲလုပ်ပါเนาะအရင်ကြီးလောပါမကြည့်ပါနဲ့ကျွန်တော်ပြတ်တတ်ပြပါမယ်ဒီမှာ add to chrome အဲဒါမှ extension ထည့်မှာကျွန်တော်ထည့်မယ် extension ဒီတော့မှလာပေါ်ပါလိမ့်မယ်เนาะ extension အဲဒါမှเนาะလာပေါ်ပါပြီเนาะ menu လေးဒီမှာเนาะ extension လေး ဒါကျွန်တော်ကဟိုဓာတ်ပုံပုံစံမျိုးလုပ်ထားလို့ပါเนาะမဟုတ်ဘူးဆိုရင်ဒီနားမှာကျွန်တော်အဖြူရောင်လေးနဲ့လာပေါ်နေပါဘူးသူကာလာလေးနဲ့လာပေါ်နေပါเนาะโอเคဒါဆိုရင်ကျွန်တော်အနည်းနဲ့ဒီ reading เนี่ยဟာဒီတစ်ခုဆန်းပြားမယ်เนาะအဲဒီမှာဆိုတာ7ရောက် reaction ပေးထားပါပဲပေါ့7ရောက် reaction ကိုကျွန်တော်နှိပ်ကြည့်လိုက်မယ်နှိပ်ကြည့်လိုက်မယ်ဆိုရင်ဒီမှာဒီ user ဆိုရင်ကျွန်တော်တို့ဒါ like ပေးထားခဲ့ပြီးသားဆိုတော့ကိစ္စမရှိဘူးသူတို့ဆိုကျွန်တော်တို့ like မပေးရသေးတော့ကျွန်တော်တို့ page ကို like လုပ်ဖို့ကျွန်တော်တို့ invite လုပ်ပါတော့เนาะအာဒီမှာကျွန်တော်7ရောက်ပါ1 2 3 4 5 6 0 ရှိရရှိရเนาะအဲ့မှာဒီဒီလူတွေကျွန်တော်တို့ပေးရမှာပေါ့เนาะအဲ့တော့လိုက်ပေးဖို့တော့ကျွန်တော်တို့ဒီဟာလေးကိုနှိပ်လိုက်ပါမယ်ဒီလိုဖြွင့်ထားအောင်เนาะဖြွင့်ထားပြီးတော့ဒီဘက်မှာနှိပ်ပါမယ်ကျွန်တော်အပေါ်မှာအဲဒီမှာကျွန်တော်တို့လူ၄၉၀ဒီ Facebook က limit လောက်ထားပါလေးရာကိုးဆယ်เนาะ invite 2ဖြစ်သွားပြီเนาะဒီမှာเนาะ auto လုပ်နေရမှာเนาะ invite 3 invite full မနော main one တော့တကူးချင်းနေကျွန်တော်ပြီးအများဟာလည်းပြပါပါမယ်ဗျာဒီနေ့လေး invite တကူးချင်း auto main one ကျွန်တော်ဘာမှမလုပ်ဘူးเนาะ9 6ရှိရအဲ့မှာသူ့မှရှိသလောက်ပဲเนาะကျွန်တော်က ဒီမှာ6ရရှိရေ reaction က7ရောက် भए ပေးထားရေတချို့လူရလိုက်လို့ထားရေနော်ဒီလိုပုံစံမျိုးလေးပေါ့နော်ဒါမျိုးလေးကျွန်တော်တို့သွားလုပ်ရပါတယ်။မပြီးွားပါဘီနော်ဒါအော်တိုပြီးွားရပါ။ပြီးတော့ဒီလို software လေးကျွန်တော်တို့ share လုပ်လို့ရရေ review လုပ်လို့ရရေနော်။အဲပြီးတော့ကျွန်တော်ဘာမှမလုပ်ရင်ကျွန်တော်တို့ close ဖယ်လို့လာမယ်နော်။အ냐ကြီးလုပ်လို့ရပါတယ်။ Okay ဒါတော့ကျွန်တော်ဒီ reaction နေတဲ့ဟာလေးဖြတ်ပြရပါဘောနော်။ဖြတ်ရှင်နေတဲ့ဟာလေး။အဲနောက်တစ်ခုနောက် page တစ်ခုကနေကျွန်တော်ဖြတ်မယ်။126ရောက်တော့ရှိရေနော်။ ဒီ96ရောက်မှာကျွန်တော်တို့ invite ဒီမှာလိုက်လောက်ထားရလို့ဒီကြာတို့ကျတော့အော်တိုကြောရမှာเนาะ invite တွေရှိမယ် invite တွေ invite တွေ invite တွေအများကြီးရှိလိမ့်မယ်တူရเนาะရှိတော့ရှိရဗျအများကြီးပဲเนาะအထားပါတော့ကျွန်တော်ဒါလေးလောက်ပြပြပြီးမယ်เนาะဒီမှာမှာဒါလေးနှိမ့်လိုက်မယ်အဲသူကမနော်190တောင်ရရယ်เนาะတရက်ကိုနည်းနည်းပဲလောက်ကြာပါเนาะလောဘမကြီးပါနဲ့ကျွန်တော်တို့ပဲမနော်9ရောက်တစ်ဖြည်းဖြည်းနဲ့တက်နေရเนาะ6ရောက် အာမပြ <nya> scenario, então, Daniel, also also Daniel, ောက like like, um, ်ပါဘူ the, ame, so းเนาะဒီနေ့ဒါလေးတွားနေ။ဒါဆိုရင်ကျွန်တော်တို့ဒါအော်တိုလောက်နေရပါဘောတော့ကျွန်တော်မန်နူရယ်နေနဲ့ကျွန်တော်တို့ invite လုပ်ဆရာမလို့ဘောเนาะဒီလိုပုံစံမျိုးတွေတွားပါအဓိကတော့ကျွန်တော်တို့ရဲ့ဒီ Facebook page ကိုကျွန်တော်တို့ like လုပ်အောင်ကိုเนาะ like လုပ်အောင်လုပ်တာဘောเนาะဒါကျွန်တော်တို့အော်တို invite လေးလုပ်ပေးနေရပါဗောเนาะကျွန်တော်ခုနကပြောသလိုဒီ tools တွေ extension တွေကိုကျွန်တော်တို့ဟိုတစ်ခါတစ်ခါကျွန်တော်တို့တနည်းရမ်းမှာဟိုခဏခဏမအသုံးမပြုကြနိုင်ပါဘောเนาะဖြည်းဖြည်းချင်းကျွန်တော်တို့ဟိုတွားကြပါဘောเนาะကျွန်တော်တို့ ရှိရှိသွားမှာဆိုလို့လေเนาะတချို့ feature ကြီးကျွန်တော်ပတ်ဆက်ပေးมาရတဲ့ feature ကြီးလည်းတူတူရှိမှာရှိရပါวะเนาะဒါတော့ကျွန်တော်ဒါဖြည်းဖြည်းချင်းကျွန်တော်တွွားကြပါဒါဆိုကျွန်တော် invite invite လုပ်နေ23ရောက်ရှိပါပြီတက်လိုက်တက်လာလိုက်เนาะ invite လုပ်နေ23ရောက်ရှိပါပြီကျွန်တော်ဘာမှလို့ပြေးစရာမလိုပါဘူးเนาะဒါတော့ခုန page ဒီမှာအဲသူတွွားနေရပါวะเนาะ25 ဒါကျွန်တော်ပထမတစ်ကြိမ်စမ်းထားလို့ဒီည ார ကြီးတချို့ည ார ကြီးကွက်တိကွက်ကြာဖြစ်သွားတာပြ။လို့စမ်းထားပြီကျွန်တော်ရက်လိုက်တဲ့ဟာကြီးနေရှိရပါတော့။လို့သွားထားပါပေါ့။မတူလဲရေးထားပါနဲ့နော်။ Free version ရတော့ဟောဖြစ်တယ်ဗောနော်။နောက်တချို့ version เนี่ยကျွန်တော်တို့ပတ်စံပေးမှရတဲ့ဟာကြီးရှိရပါဒါဆိုတော့ပို့ပြီးတော့ဒီထက်ကအောင်ရမှာပေါ့နော် software ရတော့။ဒါဒီစာလေးလည်းတီတီချာဖတ်ကြည့်ကြပါတော့။တို့ရဲ့ကြောင်းကြည့်ရကျွန်တော်တို့ Facebook ကနေပြီးတော့ auto ban ခံနေရမှာဆိုလို့နော်။ တိုင်းအောင်ဘလိုဖြစ်လဲเนาะ between ဘလောက်စက္ကန့်နဲ့ဘလောက်စက္ကန့်ကြာမှတိုင်းအောင်ဖြစ်တယ်ပေါ့เนาะ reversion ရောဘလိုဖြစ်လဲပေါ့ဒါလေးဝင်ပြီးတော့ကျွန်တော်ဖတ်ကြပါเนาะအဲဒါဆိုကျွန်တော်မသွားတော့ဘူးเนาะ44နဲ့ကျွန်တော်ရတ်သွားပြီပေါ့เนาะ44နဲ့ရတ်သွားတဲ့ဟာလေးပေါ့ကျွန်တော် stop လေးလုပ်လိုက်မယ်အန်ဆောဘေးလုတ်လို့ရှင့်ဒီမှာသလိုသူပြပါတယ်เนาะဘယ်ယောက်လုတ်ခဲဘာလုတ်ခဲဆိုတာသူပြပါတယ်เนาะဒီလိုလေးပြပါတယ် ဒါကြရလို့ဆိုရင်ကျွန်တော်ဒီ Facebook မှာကိုယ့်ရဲ့ page ကိုကျွန်တော်တို့အော်တိုလိုက်လောက်တဲ့ကျွန်တော်တို့နီးလန်လေးတခုကိုဒီ extension လေးတခုထည့်ပြီးလောက်တဲ့နီးလန်လေးတခုကိုအလုံးပဲရကြမှာလို့ထင်ပါတယ်။အဒီနီးလန်လေးကအရန်ကောင်းတဲ့နီးလန်လေးပဲဖြစ်ပါတယ်။ကိုမော်ဒီ Facebook page ထောင်ထားတဲ့လူတော်တော်များများကဒီကျွန်တော်တို့နိုင်ငံမှာအများကြီးရှိကြတယ်ဗောနော်။ဟိုလူတယောက်မှာ account တခုရှင် Facebook ကျွန်တော်တို့ page ကတော့အဲ ၃၄၅ခုလောက်တော့ရှိကြတယ်တချို့လူတွေဆိုတော့နော် Facebook page ကလူတိုင်းတို့လူရှိကြပါတယ်နော်ဒီလိုနီးလန်းလေးတွန်းကြပါအဲဘာဖြစ်ဖြစ်ကို page ကတော့ကျွန်တော်တို့ခဏပြော reaction နဲ့နဲ့လိုက်မယ်ပေါ့နော်ဒါပေမဲ့ဒီလိုပုံစံမျိုးလေးလှုပ်ရောကျွန်တော်တို့အနေနဲ့အတုံးပြလို့ရပါတယ်နော်နောက်ပိုင်းတော့ကျွန်တော်တို့များလာမှာပေါ့နော် live live လှုပ်တဲ့ကို page ကို live လှုပ်တဲ့လူဒီနီးလန်းလေးအ along အတွက်အတော့ဟုတ်မဲ့နီးလန်းလေးဖြစ်တဲ့အတွက်ကျွန်တော် share လှုပ်ပေးခြင်းဖြစ်ပါတယ်ကျွန်တော်အ along ကိုကျေးဇူးတင်ပါတယ်အ along ကြားမှာချမ်းသာကြပါစေ